Yangon Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့အရန်လာပြီးတော့အသုံးဝင်တဲ့အမိုက်စာဒီ application လေးတစ်ခုရဲ့အကြောင်းပါဒါကြောင့်မို့ဒီ video လေးကိုမကြော်ဘဲနဲ့အစအဆုံးသိချာလေးကြည့်လိုက်ရအောင်ခင်ဗျာပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါပြီးရင်တော့ Time Pista လမ်းချလို့ရေးပြီးတော့ရှာလိုက်ပါဒီပေါ်ဆုံးမှာပေါ်လာတဲ့ Time Pista Launcher ဆိုတဲ့ application လေးကို download ဆွဲပေးလိုက်ပါ။ download ဆွဲပြီးသွားရင်တော့အဲ့ဒီထည့်ကိုဝင်ပေးလိုက်ပါ။အောက်မှာရှိတဲ့ continue ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကျွန်တော်တို့ဖုန်းကအမိုက်စာဒီလေးအဖြစ်ကြောင်းသွားတာကိုတွေ့ရပါလိမ့်မယ်။ဒီပေါ်မှာဆိုရင်တော့ဖုန်းထဲမှာရှိတဲ့ software တွေကိုရှာခတ်နေဒီမှာရေးပြီးတော့ရှာလို့ရမှာဖြစ်ပါတယ်။ပြီးရင်တော့ theme setting နဲ့ကိုဝင်ဖို့အတွက် phone screen ကို30စက္ကန့်လောက်ဖြည့်ပေးထားလိုက်ပါ။အောက်မှာပေါ်လာတဲ့ launcher setting နဲ့ကိုဝင်လိုက်ပါ။ပြီးရင်တော့အပေါ်မှာရှိတဲ့ theme နဲ့ကိုဝင်လိုက်ပါ။ပြီးရင်တော့ဒီမှာရှိတဲ့ theme ဒီအများကြီးတဲ့ကနေပြီးတော့မှကိုကြိုက်တဲ့ theme ကိုလိုက်ရှာပြီးတော့နှိပ်ပေးလိုက်ပါ။ဒီထဲမှာရှိတဲ့ဒီနေအကုန်လုံးကိုအလကားသုံးလို့ရမှာဖြစ်ပြီးတော့တစ်ခါသုံးနိုင်မှာကြော်ညာတစ်ခါကြည့်ပြရမှာဖြစ်ပါတယ်။အပေါ်မှာရှိတဲ့အမားချစ်လေးကိုနှိပ်ပေးလိုက်ပါ။အောက်မှာရှိတဲ့ Applying Thing ကိုနှိပ်ပေးလိုက်ပါ။ Yes ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ခဏဆောင်ပေးလိုက်ပါ။ဒါဆိုရင်တော့အမိုက်စာဒီနောက်တစ်ခုရှင်းပြီးသွားပြီဖြစ်ပါတယ်။ဒီပေါ်မှာဆိုရင်တော့နေ့ရက်တွေနဲ့နာရီတွေကိုဖောင့်ဒီဇိုင်းအလားလေးတွေနဲ့အလားဆင်ပေးထားတာကိုတွေ့ရပါလိမ့်မယ်။ပြီးရင်တော့ညာဘက်ကိုဆွဲပေးလိုက်ပါ။ဒီနေရာမှာတော့ဖုန်းထဲမှာရှိတဲ့ software တွေကို list view နဲ့ကြည့်မလား grid view နဲ့ကြည့်မလားဆိုပြီးတော့ switch လို့ရပါတယ်။ list view နဲ့ကြည့်ချင်တော့အပေါ်မှာရှိတဲ့အရှောင်းသုံးချောင်းကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ဒီမှာရှိတဲ့ widget လေးကို30စက္ကန့်လောက်ဖြည့်ပေးထားလိုက်ပါဒီမှာရှိတဲ့ widget တွေကိုဖျောက်ရှင်တော့အပေါ်မှာရှိတဲ့အနုပ်လေးတွေကိုလိုက်နှိပ်ပေးလိုက်ပါနောက်ထပ် widget အသေးသေးချင်တော့အပေါ်မှာရှိတဲ့အပေါင်းလေးကိုနှိပ်ပေးလိုက်ပါဒီထဲကနေပြီးတော့ကိုကြိုက်နေတဲ့ widget ကိုရွှေ့ပေးလိုက်ပါအပေါ်မှာရှိတဲ့အမားချစ်လေးကိုနှိပ်ပေးလိုက်ပါပြီးရင်တော့အောက်မှာရှိတဲ့အဝိချက်ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ phone screen ပေါ်မှာ navi widget အမိုက်စာလေးပေါ်လာတာကိုတွေ့ရပါလိမ့်မယ်။အဲ့ဒီ widget လေးကို30စက္ကန့်လောက်ဖြည့်ပေးထားလိုက်ပါ။အောက်မှာရှိတဲ့ launcher setting နဲ့ကိုဝင်လိုက်ပါ။အပေါ်မှာရှိတဲ့ wallpaper ကိုနှိပ်လိုက်ပါ။ဒီနေရာမှာတော့ကိုယ်စိတ်ကြိုက် wallpaper တွေကိုရွေးပြီးတော့သုံးလို့ရမှာဖြစ်ပါတယ်။ဒီထဲကနေပြီးတော့ကိုယ်ကြိုက်နေတဲ့ wallpaper ကိုရွေးပေးလိုက်ပါ။ပြေးပြီးသွားရင်တော့အောက်မှာရှိတဲ့ apply ကိုနှိပ်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါ okay ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ wallpaper အမိုက်စာလေးရှင်းပြီးသွားပါပြီဒီထဲမှာဆိုရင်တော့တခြား feature တွေလည်းအများကြီးပါပါသေးတယ်ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ software တွေကိုတခြားလူတွေမမြင်အောင်ဖွင့်ဖို့အတွက်အပေါ်မှာရှိတဲ့ hidden app ကိုနှိပ်လိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါအပေါ်မှာရှိတဲ့အပေါင်းလေးကိုနှိပ်ပေးလိုက်ပါဒီထဲကနေပြီးတော့ကိုတူများကိုမမြင်သေးခြင်းနဲ့မသုံးသေးခြင်းနဲ့ application ကိုလိုက်ရှာပြီးတော့အမှန်ကြီးလေးလိုက်ဖွင့်ပေးလိုက်ပါဒီနေရာမှာစိတ်ကြိုက်ရွေးပြီးသွားရင်တော့အပေါ်မှာရှိတဲ့အဆက်သုံးသက်ကိုနှိပ်ပေးလိုက်ပါပြီးရင်တော့ enable password ကိုနှိပ်ပေးလိုက်ပါအောက်မှာပေါ်လာတဲ့ continue ကိုနှိပ်ပေးလိုက်ပါပြီးရင်တော့ဖုန်းကို password တစ်ခုခုခက်ပေးထားလိုက်ပါပြီးရင်တော့ဒီထဲကနေပြီးတော့ပြန်ထွက်ပေးလိုက်ပါဒါဆိုရင်တော့ software သုံးခုကိုသူများတွေမမြင်အောင်လို့ဖွက်ပြီးသွားပြီဖြစ်ပါတယ်ဒီ software တွေကိုသုံးချင်တော့ password ကိုတီးမှာပဲသုံးလို့ရမှာဖြစ်ပါတယ်ပြီးရင်တော့အဲ့ဒီအောက်မှာရှိတဲ့ icon pad ကိုနှိပ်လိုက်ပါပြီးရင်တော့မြားပြထားတဲ့ white icon ကိုရွေးပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါဒီတော့ရိုးရိုး icon ကနေပြီးတော့အဖြူရောင် icon လေးတွေပြောင်းသွားတာကိုတွေ့ရပါလိမ့်မယ်
tajao mu di lan cha le ko tong bi do ko ye phone ko ala sin nai ma phit par de di do di chang a le ne patat bi do ma shin na shi yin phie phie naw de ti chin ne chang a le be shi yin phie phie chano ro ye comment le de ma ye bi phe lo ya par de naw no de ma le di lo myo a thong win ne video de ko nei tin tin set bi ni au ma mu chano ro ye channel le ko subscribe le ma ne ya tin yin le nei bi tha kai ja paw khmyar.